ကဲအားလုံးမင်္ဂလာပါဗျာကျွန်တော်တို့ alpha ပဲဖြစ်ပါတယ်ဒီနေ့ video လေးမှာတော့စိတ်နေဘလောက်ပဲရှိရှိလုံးဝဝယ်လို့မရတဲ့ skin ရှစ်ကောင်ကိုပြောပြပေးသားမှာဖြစ်ပါတယ်အဲဒါကြောင့်အခု video လေးကိုကြိုက်နေတဲ့လူဆိုရင်တော့ like တရားတစ်ခုနှိပ်ခဲ့ပြီးတော့ကျွန်တော်ရဲ့ youtube channel ကို subscribe မလုပ်သေးတဲ့လူဆိုရင် subscribe နှိပ်ပြီးတော့ VPN link ကြော်ပြီးကြော်ညာလေးကြည့်ဖို့တောင်းဆိုလိုက်ပါတယ်ဗျာအဲဒါဆိုရင်တော့ video လေးစလိုက်ရအောင်ဗျာ okay ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ Pacquito ရဲ့ကျွန်တော်တို့ပြောမယ်ဆိုရင် Pacquito skin ပေါ့နော် okay ကျွန်တော်ဒီကောင်လေးပဲဖြစ်ပါတယ် Pacquito ရဲ့ Pacquito skin လေးပါဒီကောင်ကဆိုရင်တော့ဖြင့်ကျွန်တော်တို့ဝယ်မယ်ဆိုရင်ပြီးခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကဆိုရင်စင်ကာပူဆာပါပြောင်းပြီးတော့ဝယ်ရတဲ့ဟာပေါ့နော် VPN လေးကိုစင်ကာပူပြောင်းပြီးတော့ဝယ်ရတဲ့စကင်ပဲဖြစ်ပါတယ်ဒီစကင်ကဆိုရင်တော့ဖြင့်အခုချိန်မှာဝယ်မယ်ဆိုရင်လုံးဝဝယ်လို့မရတော့ပါဘူးအဲ limit time event ဖြစ်သွားပြီပေါ့နော်အဲဒီကောင်ကဘာလို့ရှားပါလို့ခေါ်ရလဲဆိုတော့အဲ့တုန်းကရလိုက်တဲ့လူကမြန်မာနိုင်ငံမှာ100လောက်ပဲအယောက်100လောက်ပဲရှိတော့မယ်နဲ့ထင်တယ်နော်တော်တော်လေးကိုရှားပါတယ်ဒါမဲ့ဒီကောင်ရဲ့စကင်ဖက်တွေကိုတို့သွားကြည့်ရမယ်ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်မိုက်တယ်သူကမိုးဂျိုအဖက်တွေကိုအပြောင်နဲ့ရွှေအောင်တီချာလေးသုံးပေးရတယ်ဗျာပက်ကွီတို့မူမန့်နေပါလေပြတဲ့ဗီဒီယိုတွေမှာဆိုရင်ပက်ကွီတို့ဒီစကင်းနဲ့တော်တော်အဖက်တွေလာတော့မြင်တွေ့ရမှာဖြစ်ပါတယ် okay skin 1သုံးတဲ့အချိန်မှာရှီလေးပေါ်လာတယ်ပြီးရင်သူက flat လိုမျိုးအဲသူတို့ဟိုမိုးဂျိုဖက်လေးပါတယ် okay ပြီးရင် skin 2 skin 2ကတော့ကျွန်တော်တို့မြင်တဲ့အတိုင်းပဲအဲဟုတ်ပြီဝုံးဆိုပြေးဆောင်တဲ့အချိန်မှာမိုးဂျိုဖက်ကြီးလင်းကနေလင်းကနေထားသွားတယ်ဗျာပြီးတော့ shadow ဖက်ကြီးပါလာတယ် animate animate ကတော့ကျွန်တော်တို့ဒီမှာတော့ knockout strike knockout strike ကတော့ကျွန်တော်ဒီမှာထိုးတယ်โอเค knock out strike လဲဒီတိုင်းလေးပဲဒါမဲ့ movement မြန်သွားချင်ကြရင်ခန္ဓာကိုယ်မှာ shadow လေးပေါ်လာမယ်ပထမဆုံးအနေနဲ့ကတော့ Pacquito လေးပဲဖြစ်ပါတယ်အဲဒုတိယကောင်ကကြတော့ကျွန်တော်ပြပေးပါမယ်โอเคဒုတိယကောင်ကတော့ Hydra ပဲဖြစ်ပါတယ် Hydra ရဲ့ Elite skin ပေါ့နော် Scarlet Gun ဆိုတဲ့ skin လေးပဲဖြစ်ပါတယ်ဒီကောင်ကတော့ဘယ်လိုမျိုးလဲရရှိရမှာလဲဆိုတော့ဒီကောင်ကိုရဖို့ဆိုရင်ကျွန်တော်တို့အရင်တော့အဲတပည့်နဲ့ဆရာဆိုပြီးတော့မြန်မာလိုပေါ့နော်အဲအဲ့လိုမျိုးမှရတာပေါ့နော်တပည့်နဲ့ဆရာလုတ်ပြီးတော့တပည့်နဲ့ဆရာတင်ဗျာအဲ့ကောင် point လေးစုပြီးတော့ဒီ skin ကိုအဲ point ဘယ်လောက်ဆိုရင်ရတဲ့ skin လေးပဲဖြစ်ပါတယ်အခုချိန်မှာတော့ရသည်ရင်လည်းရအောင်မယ်နဲ့တူတယ်ကျွန်တော်လည်းအဲ့ဒါတေချာမသိတော့ဘူးအဲဒီကောင်ကတော့ဘာမှတော့ပြောင်းလဲသွားတာမရှိဘူးအနောက်မှာတော့ fear ရှိနေသူ skin fat လေးသွားရှိုးကြည့်မယ်ဆိုရင်တော့ဖြင့် okay passive လေးကိုအရင်ကြည့်လိုက်မယ်အင်းကြီးရွှေရောင်ကြီးဆိုတာနဲ့နေမိုက်နေပြီအောင်ဟေး okay passive ကတော့ခြုံထဲဝင်ရှိတက်မယ်โอเคชวยอาลงนี่เนี่ยเปลี่ยนถอดละได้มติลอลิต้าชีเนี่ยดูเลยป่ะเนาะสเกล1โอเคสเกล1ก็เราเจอเราเห็นในไอ้ตอนแม้ชวยอองซะแล้วชวยอองแฟตดิไปตรงไปได้โอเคแชโดว์แฟตดิเนี่ยชวยอองแฟตดิพี่อัลติเมทก็จ้ะတော့โอเคเอดิเมทก็ตรงเล่นเฉยมาเมยี้มากวยวะเลยป่ะเนาะด่าတော့จันเนสกินนี่มาเลยกวยบาเนี่ยดูเลยเนาะโอเคซู้บ่าวအဲ့โอเคနောက်ထပ်တတိယတကောင်ကကြာတော့ Grow ရဲ့ကျွန်တော်တို့ painted skin ပေါ့နော်တော်တော်များများလူသိနေပါတယ်ဒီ Grow ရဲ့ Elite skin ကိုကျွန်တော် painted လေးရှိပါတယ်ဒီ painted ကတော့ကျွန်တော်တို့လွန်ခဲ့2နှစ်3နှစ်လောက်ကပဲ Starlight ဝင်လို့ရှိရင်ရတဲ့ကောင်ပေါ့နော်တော်တော်ကြီးကိုရှားပါတယ်ရှိရဲ့လူရှားပါတယ်โอเคဒီကောင်ကတော့ဘာရဲ့ပြောင်းလဲသွားတာမဟုတ်ဘူးအဲခင်းရောင်ကြီးပြောင်းသွားတဲ့တည်းကဟောဗျာတကိုယ်လုံးမှာခင်းရောင်နေပြီပဲကြည့်ရတဲ့ပုံစံလေးကတမျိုးလေးပြောင်းနေတယ်ခေါင်းမှာငှက်မွေးကြီးနေဗျာ skin fat လေးသွားကြည့်ရမယ်ဆိုရင်လေအဲပစိရတော့နေနားတွေတာဝန်နိုင်ကတ်လို့ရှိရင်သူရှီလေးပေါ်မယ်โอเคဒါလေးကတော့ဘာမှတော့မပြောင်းလဲသွားဘူး e life skin ဆိုတော့အတွက်ကြောင့်ဗျာ skin fat တွေကတော့ဘာမှအဲ့လောက်ကြီးတော့မိုက်မှာမဟုတ်ဘူးဒါပေမဲ့ skin 1မိုက်တယ်နော်ရွှေအောင် fat လေးပါတယ် okay 1 ကိုအစင်းအောင်နဲ့ရွှေအောင် fat လေးသုံးပေးရတယ် skin 2ကတော့နေရန်ကတော့ရိုးရိုးနေရန်လေးပဲလာလိမ့်မယ် okay ဒါတော့ရိုးရိုးနေရန်လေးပဲပေါ့နော် animate animate ကြည့်ရမယ်ဆိုရင်တော့ဖြင့် okay animate လက်ဒီတိုင်းလေးပဲစကင်ကရှားတယ်ပေါ့နော်ဒီစကင်နေရှားပါတယ်အဲโอเคနောက်ထပ်တစ်ကောင်ကကြာတော့ကျွန်တော်ပြပေးပါမယ်โอเคလေးကောင်မျိုးကတော့နနာ MBS skin လေးပဲဖြစ်ပါတယ်အခုပြထားတဲ့ skin လေးဖြစ်ပါတယ်ပေါ့နော်โอเคဒီစကင်ကဆိုရင်လည်း MBS exclusive skin ပဲဖြစ်ပါတယ်ဒီစကင်လေးရဲ့ skin fat တွေဘာညာလေးကိုကျွန်တော်လိုက်ရှိုးကြည့်ပါမယ်ဒီစကင်ကိုရှိတဲ့လူတွေကတော့တော်တော်လေးကိုရှားလောက်မယ်နဲ့တူရယ်နော်โอเค passive လေးကတော့မြင်တွေ့ရတဲ့အချိန်အောက်မှာတော့အဝိုင်းလေးလေတယ်ဒါကတော့ထုံးတဲ့အတိုင်းပါပဲဒါမဲ့ရွှေရောင်လေးဝိုင်းလေးပေါ့နော်โอเคပစိပြွားချင်ကြရင်ယုံလေးကတော့ဒါကတော့ထုံးစံတိုင်းလေးပဲသူရဲ့ပုံမှန်တိုင်းယုံပြည့်အတိုင်းပဲပြည့်တယ်ယုံလေးကယုံလေးတိုင်းပဲယုံလားကြောင်လားโอเค skin white ကတော့မိုက်တယ်နော်စက်ကြာကြီးကရှိုးလန်ရောအပြောင်းအောင်ဖက်ကြီးနဲ့အိုး skin 2 molina skin 2ကလည်းပန်းအောင်ဖက်လေးနဲ့ဒီတိုင်းလေးပဲမပြောမစိုးဘူးလက်ခံပြီးလို့ရတယ် ultimate โอเค ultimate ကလည်းဒီတိုင်းလေးပဲအပြောင်းနဲ့ခန်းအောင်ဖက်လေးသုံးပေးရတယ်โอเคနောက်ထပ်၅កောင်မြောက်ကတော့ Cyclo ရဲ့ကျွန်တော် painted skin ပဲဖြစ်ပါတယ်အဲ Cyclo ရဲ့ဘယ် painted skin လဲဆိုတော့ကျွန်တော်ပြပေးပါမယ်โอเค Cyclo မှာကျွန်တော်တို့ဒီမှာ Elite skin ရှိတယ်ပေါ့เนาะ Elite skin ကိုသူမှာ painted နောက်ထပ်တစ်កောင်ရှိပါတယ်ဒီ skin ਆ ဆိုရင်လဲသူရဲ့ Sharp skin နဲ့ရတစ်កောင်ပဲဖြစ်ပါတယ်
ကြည့်ကြည့်လိုက်ပါ scale effect ကတော့ပြောင်းသွားမှာတော့တိတ်မရှိတော့ဘူးဒါပေမဲ့ကြည့်ရတဲ့မျက်စိတွေမှာတော့တမျိုးပြောင်းနေလိမ့်မယ်ဗျာ sign glow ကိုသူကသုံးမိရတာရွှေညိုရောင်လေးနဲ့ဟမ်အစိမ်းကိုအစိမ်းမရောက်ဖို့မရောက်ရောင်လေးသုံးမိရတယ် okay scale effect လေးကတော့ကျွန်တော်တို့တိတ်ပြီးတော့ပြောင်းလဲသွားမှာတော့မရှိပါဘူး passive ကတော့သူက okay spare 3နိုင်ကိုသူက9000လဲတယ်ပေါ့နော်ပြောချင်တာဒီ passive မှာ okay scale 1လေးပဲသူကကြည့်လိုက်မယ်ဗျာအဲ့တော့scale 1လေးကတော့ကျွန်တော်တို့ color လေးကိုလှမ်းပစ်လိုက်တယ်ပြီးရင်တော့တလုံးလိုက်ပါတယ်အဲရွှေရောင်ဖက်လေးတွေနဲ့အညိုရောင်ရွှေညိုရောင်ဖက်လေးသုံးမိလိုက်ပါတော့အလုံးလေးကတော့ကျွန်တော်တို့အဲရေလုံးလေးမှုတ်တော့ပဲနဲ့ပိန့်တက်မှာရောင်တွေပြောင်းသွားပါတယ် okay ဟိုကစကင်မှာဆိုရင်ရေလုံးလေးနဲ့ပစ်တာနဲ့တူတယ်နော်ဒီမှာရေနဲ့မပစ်တော့ဘူး okay ဒီမှာအက်ဒီမိတ်ကတော့ခဲသွားတယ်ဒါလေးပဲ okay ပိန့်တက်စကင်ကိုမပြပဲနဲ့ကျွန်တော်ဒီတိုင်းရိုးရိုးစကင်ကိုပြန်ပြပေးပါမယ်ဒီရိုးရိုးစကင်မှာဆိုရင်oh sorry ဒီကောင်လေဟုတ်တယ်ဒီဖက်တိုင်းပဲပိန့်တက်ဆိုတော့ကျွန်တော်တို့ရောင်လေးပဲပြောင်းသွားတာဗျာလူစကင်ရဲ့အဲဒီပုံစံလေးပဲပြောင်းသွားတာ okay နောက်တစ်ခုကတော့ sport ray က refiller ရဲ့ mp ရဲ့ exclusive skin ပဲဖြစ်ပါတယ် okay ဒီ skin လေးပဲဖြစ်ပါတယ်ဒီ skin လေးอ่ะဆိုရင်လည်းကျွန်တော်တို့ရှိရဲ့လူတော်တော်လေးကိုရှားတာကိုမြင်တွေ့ရမှာဖြစ်ပါတယ်စေထုတ်ဝက်ကြီးနဲ့ပါ okay ဒီကောင်တွေကတော့ scale fat တွေကတော့မိုက်မယ်လို့တော့ထင်တာပဲ mp ရဲ့ဆိုတော့เนาะပိန့်တက်တဲ့ဆိုင်တော့ဒီကောင်တွေမိုက်မယ်โอเคပတ်စရတော့သူအဲတေးွားလို့ရှိရင်အလှမ်းပြမယ်အသေးပုံကြီးနဲ့အိုးမိုက်တယ်နော်အသေးပုံ effect တွေကိုသုံးမိတာလေโอเคဟဲ့ what the fuck ဟဲ့စကီးဝိုင်းရမိုက်လိုက်လေစီထွက်ကြီးပေါ်လာတယ်တဲ့ဟဲ့အောင်ကြီးဟဲ့ပတ်စရစကီးဝိုင်းကိုကြိုက်သွားပြီ K2 ဟီးရဲ့ချိန်မှာရောအဲဟီးရဲ့ချိန်မှာအသေးပုံ effect လေးထွက်လာတယ်โอเคအဲ့ဒါလည်းရတယ်စကီးဝိုင်းတော့တော်တော်ကြိုက်တယ်စီထွက်ကြီးပေါ်လာတယ် what the fuckโอเคเอดิเมย์ก็เลยไอ้เหล่านี้หมดสเกล1อยู่โชว์เลยกว่าสเกล1เนี่ยตะเกลไมค์โอ้ซีโดอ่ะจีปอล่ะไอ้เหี้ยส่องแย่ล้านเลยเนาะเอ๊ะรอบต่อไปก็တော့ยูเอเนี่ยပဲဖြစ်ပါတယ်ยูเอเนี่ยเนี่ยเราတို့ဒီมาปะไปပါมั้ยโอเค Rising Skin อ่ะဖြစ်ပါတယ် Rising Skin อ่ะဆိုတော့လဲကျွန်တော်တို့အရင်တော့อ่ะเอเชียတို့ဘာလို့ရှိပါတယ်เอเชีย AB มาအဲကျွန်တော်တို့တော်နာမန့်ဆော့ပြီးတော့ပြန်ရတဲ့ဟာလေးဖြစ်ပါတယ်ไอ้ point လေးနေเนี่ยสู้ပြီးတော့ဝယ်ရတဲ့ skin มาโอเคဒီកောင်ကလဲ Sharper Skin เนี่ยတကောင်ပဲဖြစ်ပါတယ်ပတ်စစ်လေးတွေသွားရှိုးလိုက်မယ်โอเคပတ်စစ်ကတော့ကျွန်တော်ခန်းရောင်ဖက်လေးနဲ့ကျွန်တော်တို့မြင်တွေ့ရအောင်ဖြစ်ပါတယ် scale 1 scale 1ဆိုရင်လည်းဖြင့်ကျွန်တော်တို့โอเค scale 1ကလည်းကျွန်တော်ရန် effect ကြီးကအဲ့လောက်ကြီးမဟုတ်ဘူး scale 2 okay scale 2မှာလည်းဘာမှ effect ကြီးမဟုတ်ပဲねခန်းရောင်နဲ့အဖြူရောင်ဖက်လေးတွေအနီရောင်ဖက်လေးတွေအမ် okay ultimate ကတော့ ultimate ကတော့ကျွန်တော်တို့မြင်တွေ့ရတဲ့အတိုင်းကတော့โอเคအဖက်ကတော့မိုက်လားဆိုရင်တော့မိုက်ပါတယ်ဒီစကင်တွေကတော့ရှားပါစကင်တွေပေါ့နော်အဖက်မလာဘူးဆိုရင်တော့မပြဗျာဒီစကင်တွေရှိရင်လူအထင်ကြီးတယ်ဗျာโอเคနောက်ဆုံးတစ်ခုကတော့လေလာရဲ့ blue spider skin ပဲဖြစ်ပါတယ်လေလာရဲ့ blue spider skin ဆိုရင်လည်းကျွန်တော်တို့ဒီစကင်ကိုမြန်မာနိုင်ငံမှာရှိရဲ့လူတော်တော်ရှားပါတယ်တော်နာမန့်ကောက်နေမှာရှိရဲ့လူတွေပဲရှိတာပါအဲဒီလေလာရဲ့ blue spider skin ရတဲ့ရပုံရနီးရကြတော့ဘယ်လိုမျိုးလဲဆိုတော့အဲကျွန်တော်တို့နှောင်း18လောက်ကဖြစ်မယ်နော်18 18လောက်ကဖြစ်မယ်အမ်မြမပလာဇာတို့ဘာတို့အဲ့လိုမျိုးပွဲတွေကျင်းပတဲ့နေရာမှာကျွန်တော်တို့ပြိုင်ပွဲလာကြည့်တဲ့လူတွေကိုကျွန်တော်တို့အဲရီဒီမီကုတ်ပေါ့နော်ကုတ်လေးနဲ့ကျွန်တော်တို့အင်ဂိမ်းမေးပေါက်တဲ့အင်ဂိမ်းမေးပေါက်တဲ့ကိုကျွန်တော်တို့ထည့်ပြီးတဲ့စကင်လေးပဲဖြစ်ပါတယ်ဒီ blue spider လားဘယ်စကင်လဲမသိဘူးကျွန်တော်မှတ်မိသလားအဲ့2016စသထွက်တော့မှာပေါ့နော်ဒီလက်မှာ classic စကင်ဆိုပြီးတသက်ရှိတယ်ဒါကတော့ဒီစကင်လားဘယ်စကင်လဲတော့မသိဘူးဗျာဒီစကင်ကိုပဲပြန်ပြောင်းသွားလားတော့မသိဘူးတော်တော်များများအလကားရကြတဲ့လူလည်းရှိတယ်ဒါမှမဟုတ်အဲ့လိုပြိုင်ပွဲသွားကြည့်ပြီးတော့အဲရီဒီမီကုတ်နဲ့ထည့်ပြီးယူလဲလို့လည်းရှိတယ်။ Okay ဒီကောင်ကဘာလို့ Sharper Skin နဲ့မှနာမည်အကြီးဆုံးဖြစ်လဲဆိုတော့ Blue Spider လို့ပြောလိုက်တာနဲ့တော်တော်များများသိကြတဲ့အတိုင်းပဲ Lila Skin လေးပေါ့နော်။ Skin Effect တွေပါလေတော့မလှပဲနဲ့သူ့ရဲ့ပုံစံလေးက Color လေးရောဆက်ဆန်းလေးဖြစ်နေလို့ဗျာ။သုံးမိရတဲ့ Effect တွေကတော့အပြောင်း Effect တွေပဲမြင်တွေ့ရမှာဖြစ်ပါတယ်။ Skin 2ကတော့ကျွန်တော်တို့ဒီမှာအမ်သူကShaba skin ဆိုပေမဲ့ damage scale effect တွေအရင်လှနေရမှုဖြစ်နေဒီ skin တွေရှိရင် brother အထင် auto ကြီးရမှာဖြစ်ပါတယ် okay brother တို့တည်ရတိုင်းမဲ့ star war event လေးရဆိုရင်တော့ကျွန်တော်တို့ပြန်လာနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ရက်60နီးပါးလောက်ကိုကျွန်တော်တို့ရှိပါတယ် event chain လေးကတော့ကျွန်တော်တို့6လပိုင်း9ရက်နေ့ရနေပြီးတော့17လပိုင်း2ရက်နေ့ထိဖြစ်ပါတယ် okay ဒီ event မှာဆိုရင်တော့ star war 4កောင်လို့ကျွန်တော်တို့ပြန်ဖောက်လို့ရမယ်ပြောလို့ရှိရင်တော့ကျွန်တော် event show မှာဝင်ကြည့်မယ်ဆိုရင်တော့ဒီ4កောင်လဲလို့ရမယ်okay ပြီးရင်တော့ကျွန်တော်တို့ draw raw တွေမှာဆိုရင်တော့ကျွန်တော်တို့ဒီမှာအခါ120ပြည့်လို့ရှိရင်တော့သူ့ရဲ့ item လေးတွေပေးတဲ့ဟာလေးပြန်ရမယ် okay ပြောလို့ရှိရင်တော့ကျွန်တော်တို့ဒီဘက်ကအဲခဏလေးတရားလေး
အဲဒီမှာဗောနော price pool ထဲမှာဆိုရင်တော့ Star Wars လေးကောင်နဲ့တကောင်လဲကံကောင်းရင်ပေါင်ကောင်းပေါင်ကောင်းပေါင်နိုင်နေ Legion skin ထဲမှာဆိုရင် Lastly Lightbone ထဲမှာဆိုရင် Granger တကောင်ပေးရမယ် Epic ထဲမှာဆိုရင်တော့ကျွန်တော်တို့ Time Limit ကောင်တော့နည်းနည်းရှားတယ်ဗောနော Okay အဓိကတော့ဒီ event မှာ Star Wars ပေါင်ဝင်ပဲတန်နေဗျာကျန်တဲ့အကောင်လေးရရောတော့ Photo လေးတွေ Special ထဲမှာဆိုရင်လဲဗုဒ္ဓ Hero လေးရအမေကောင်းတော့ကောင်းပါလေ special တို့ his special လေး effect လေးမဆိုးဘူးကျန်တဲ့ဟာတွေကတော့ကျွန်တော်မှရှိတယ်ဒီကောင်တွေကတော့ကျွန်တော်တိတ်မကင်တဲ့ hero တွေမှို့လို့ပေါ့နော်အဲ့အုံးမဖြစ်တဲ့ဟာတွေက okay ကောင်းတယ်နော်အဲအောက်မှာတော့ကျွန်တော်ဒီမှာအမ် token ကလေးရမယ် magic wee point လေးရမယ်ပြီးတော့ကျွန်တော်တို့အဲ double exp cut one day လေးရမယ်ပြီးတော့ကျွန်တော်ဒီမှာအမ် emote လေးရမယ်ဒါပါပဲ event time လေးကတော့6လပိုင်း9ရက်ကနေပြီးတော့အဲ17လပိုင်း2ရက်နေ့ထိပဲဖြစ်ပါတယ် brother တို့ကတော့ diamond လေးကိုဖောက်ပြီးတော့ကျွန်တော်တို့ကေဝါဖြစ်တယ်ကျွန်တော် Star Wars လေးကိုဖောက်နိုင်မှာဖြစ်ပါတယ် Okay look at entry animation entry animation ကတော့ကျွန်တော်တို့အဲလေမြန်ပေါ်ကြီးကနေဆင်းလာပြီးတော့ဓာတ်လေးကိုမှုရမ်းလိုက်တယ်ပြီးလည်းနှချောင်းထောင်းလိုက်တယ်လည်းနှချောင်းထောင်းတော့မလို့နှချောင်းလေးနဲ့အာစတိုင်ပြလိုက်တယ် Okay ဒါကတော့ကျွန်တော်တို့ဒီမှာလွတ်လဲ့မယ်ဆိုရင်အာရန်တဲ့ဖက်လေးကတော်တော်မှိုက်တယ် Okay passive ဒီ scale 1 scale 2 animator show မယ်ဓာတ်လေးကခန်းရောင်ဖက်နဲ့ oh scale 2 ဖက်ကြီးကို show လိုက်နော်မြည်ဖြာထွက်လာဝုန်းဆိုတော့ဝါမိုက်တယ်ပြည့်ရလေးတဲ့ချိန်မှာအနောက်မှာ shadow တွေပေါ်လာတယ် okay scale 1လည်းမိုက်တယ် scale 2ပြန်သွားကြည့်မယ် okay scale 2လှည့်လိုက်တဲ့ချိန်မှာအရန်ကိုမိုက်တာကိုမြင်တွေ့ရမှာဖြစ်ပါတယ် ultimate တောင်းလိုက်တဲ့ချိန်မှာဆိုရင်တော့ခေါင်းပေါ်မှာ star war ဓာတ်နှစ်ချောင်းပုံစံပေါ်လာမယ် okay ဖြာနဲ့အညီပေါ့နော်ပြီးလို့ရှိရင်ဝင်ခုတ်ရင်ခုတ်တလောက်သူကမိုက်တယ် ultimate ကတော့လက်နဲ့ဝုန်းဆိုပြီးလုပ်လိုက်တဲ့ချိန်မှာအမ်မီဖတ်ပေါ့နော်မီဖတ်ခေါ်မလားဘယ်လိုခေါ်မလဲသူတို့ကြတော့ထွက်လာတယ်ပေါ့နော်ကဲ scale 1မြင်သားကြည့်မယ် scale 1ကတော့ကျွန်တော်ဒီတိုင်းခုံအုပ်လိုက်တယ်ခုံပြီးတော့မိုက်တယ် scale 2ကဆိုရင်လည်းကျွန်တော်တို့မှမြင်တွေ့ရတဲ့အတိုင်းပဲလှည့်လိုက်အချိန်မှာမီးဖွာထွက်လာရင်မီးပွားလေးထွက်လာတယ်ပေါ့နော်အဲ့လိုပြောရမယ် ultimate ကတော့ခေါင်းပေါ်မှာကျွန်တော် star war တို့ရဲ့အမ်ဓာတ်နှချောင်းပုံစံပေါ်လာမယ်တစ်ချက်ပြေးခုံမယ် shadow fade ပါမယ်မီးဖွာထွက်လာပါမယ်ပြီးအဲ့ဒီစက်သုံးလိုက်ရင်ဝုန်းဆိုပြီးတော့အာဆောင်းရမ်းလန့်ပါလေ okay နောက်တော့ကောင်တော့ kimi ပဲဖြစ်ပါတယ် kimi star war ရဲ့သူ entry animation ကိုကြည့်ရမယ်ဆိုတော့တဲမုံတိုင်းကြားနေရပြီပေါ့သူကထွက်လာတယ်ပြီးတော့သူ့ရဲ့အမ်တနက်နဲ့လန့်ပစ်လိုက်တယ် okay ဘုံဆိုပြီးတော့ပောက်သွားတယ် okay ဒီ kimi skin မှာကြည့်ရမယ်ဆိုရင်တော့သူ့ရဲ့ဝတ်စားတွေဘာညာတွေကတော့တကယ်ကိုမိုက်တာဖြစ်ပါတယ် okay ဒီနောက်ကဟာလေးကဓာတ်လေးပါလေးလည်းမသိနော်မိုက်ပါတယ် okay ပြီးရင်တော့ scale fade လေးတွေသွားရှုံးမယ် star war အသားချက်တွေကတော့ spell icon တွေပြောင်းရမယ် star war ဖြစ်တဲ့အကြောင်းသူ့ရဲ့ effect တန်လေးပါမယ်ပေါ့နော် okay ဒီ skin ဆိုရင်ကျွန်တော် scale 1သုံးပြီးပြတာနဲ့ passive နဲ့ပြတာနဲ့တော့မသေးခွဲလောက်ဘူးပေါ့ဗျာတော်ရုပ်သေချာကြည့်မှသိတာတယ် okay ဒါ passive ပြတဲ့ scale 1လေးပေါ့နော်မသိလို့ရှိရင် scale 1 fat เนี่ยနည်းနည်းတူတယ်ပေါ့နော် scale 1 fat ကျတော့မီလုံးလေးနည်းနည်းပိုကြီးသွားမယ်ဒါလေးပဲအဲလူကိုထိရဲ့အချိန်မှာဆိုရင်တော့လူကိုထိရဲ့အချိန်လို့ကြီးကြီးလိုက် okay scale 1အတိုင်း passive အတိုင်းပဲပေါ့နော်လူမှာလက်စစ်လေးသွားပြီးတော့စီးနေတာကိုမြင်တွေ့ရမှာဖြစ်ပါတယ် okay ဒီမှာပေါ့နော်လူမှာကြီးလိုက်မယ်ဆိုရင် mojo fat လေးတွေဖတ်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 ဆိုထားနေတယ် scale 2ကတော့သူကဘုံလေးတွေကျဲခဲ့ပြီးတော့အမ်မီးလောင်နေရပေါ့မှာဖောင်းဖောင်းဖောင်းတဲ့ပောက်ကွဲနေပုံစံလေးပေါ့နော် ultimate ကကြတော့ကျွန်တော်တို့မှာ rocket ကြီးလန်းဆွဲလိုက်တယ်အမ်ပြီးရင်တော့ဖုံးဆိုပြလိုက်ချိန်မှာမြေကြီးမှာလုံးဝနီအကွက်ကြီးလုံးဝကျန်ခဲ့ရဗျာ okay တစ်ခါပြန်ကြည့်မယ်ဘုံ okay မီးဖတ်လေးတုံးပေးတာလေဒီကောက်မှာမိုက်တာဆိုရင်ကျွန်တော်ကအမ် scale 2မိုက်မယ် ultimate လည်းမိုက်သေးတယ်နော်အကုန်မိုက်တယ်ဗျာ star wars skin နိုင်ရတော့တော်တော်မိုက်တယ်ဒါပေမဲ့ star wars skin ထဲမှာအကြိုက်ဆုံးနဲ့အမိုက်ဆုံးနှစ်ကောင်ပြောပါဆိုရင်တော့အလူကတ်နဲ့အာဂတ်ကိုပြောရလိမ့်မယ်ဗျာဆိုင်ကလောနဲ့ကီမီကမကောင်းလားဆိုတော့ကောင်းပါတယ်အလူကတ်တို့ဘာလို့ကကြတော့ဖိုက်တာလိုဝင်ချတယ်ဆိုတော့ပို့ပြီးတော့မိုက်တယ်ထင်လို့ပေါ့နော်ကျွန်တော်နေရတော့ okay ဗီဒီယိုလေးကတော့ဒီလောက်ပါပဲစုံနေကြည့်ပေးရ brother တွေအားလုံးကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာအားလုံးပြန်တွေ့ကြပါတယ်အားလုံးပဲဘိုင်ဘိုင်ပါ